ပါကစ္စတန်နိုင်ငံမှာစီးပွားရေးအကြမ်းတမ်းနဲ့စားဝတ်နေရေးအခြေအနေပုံမဆိုးဝါးလာတဲ့အချိန်မှာပြည်သူတွေအကြအစိုးမြင်ဝါဒီများမြင့်တက်နေကြောင်း Greek City Times မှာဖော်ပြခဲ့ပါတယ်။မျောလင်းချက်ကင်းမဲ့နေတဲ့အချိန်မျိုးမှာပါကစ္စတန်ပြည်သူ10ဦးမှ2ဦးကသာနိုင်ငံကမှန်ကန်တဲ့လမ်းကြောင်းပေါ်မှာဆက်လက်ရွေ့လျားနေတယ်လို့ယုံကြည်နေကြပါတယ်။မကြသေးခင်ကပြင်သစ်နိုင်ငံပါရီမြို့တော်အခြေဆိုင်တက္ကပါလုံးဆိုင်ရာသုတေသနနဲ့ပြည်သူအသွေးအမြင်ဖော်ပြတဲ့ Episode ကပြုလုပ်တဲ့စစ်တမ်းမှာအဲ့လိုမျိုးဖော်ပြခဲ့ခြင်းဖြစ်ပါတယ်။အဲ့ဒီစစ်တမ်းအရာပါကစ္စတန်မှာလူ10ဦးမှာ6ဦးကနိုင်ငံစီးပွားရေးအခြေအနေအားနည်းနေတယ်ဆိုတဲ့အချက်ကိုဟောက်မန်ကြောင့်ဖြေကြားခဲ့ကြတယ်လို့ပြောပါတယ်။စနေတကြဖွဲ့စည်းထားတဲ့ဖွံ့ဖြိုးတိုးတက်မှုကာလအဖြစ်တမတ်လှုပ်ဆောင်ခဲ့တဲ့9နှစ်သာကာလအတွင်းမှာနိုင်ငံအခြေအနေတိုးတက်နေတယ်လို့ယူဆရမယ်စား။ခေတ်နောက်ပြန်ဆွဲနေတယ်လို့စစ်တမ်းမှာပါဝင်ဖြေဆိုသူတွေကပြောကြားခဲ့ပါတယ်။စီးပွားရေးစိန်ခေါ်သံများဆက်လက်တည်ရှိနေခြင်းက၄စဉ်ကုန်ပစ္စည်းဝယ်ယူမှုများနဲ့အနာဂတ်ရင်းနှီးမြှုပ်နှံမှုများနဲ့ပတ်သက်ပြီးလူမှုအကြာစိတ်ပျက်မှုတွေကြေကြေပြန့်ပြန့်ရှိလာစေခဲ့တယ်လို့စစ်တမ်းမှာဖော်ပြခဲ့ပါတယ်။အဲ့ဒါအပြင်မကြသေးခင်ကပါကစ္စတန်မှာပြုလုပ်ခဲ့တဲ့ရွေးကောက်ပွဲကလည်းပွင့်လဲမြင်သာမှုနဲ့ယုံကြည်ခိုင်မာမှုတို့နဲ့ပတ်သက်ပြီးလူလူရဲ့ယုံကြည်ချက်ကအလွန်နှိမ့်ချနေတယ်လို့ပြောပါတယ်။နောက်ထပ်တက္ကပါလုံးဆိုင်ရာစစ်တမ်းကောက်ယူမှုသုတေသနကုမ္ပဏီဖြစ်တဲ့ Gazette ကလည်းပါကစ္စတန်နိုင်ငံသား3ပုံ2ပုံကျော်ကရွေးကောက်ပွဲဆိုင်ရာလုပ်ငန်းစဉ်နဲ့ Federal အစိုးရရဲ့တည်ကြည်ခိုင်မာမှုအပေါ်ယုံကြည်ခြင်းမရှိကြောင်းဖော်ပြခဲ့ပါတယ်။အဲ့ဒါနဲ့အတူပြည်ပရဲ့တရားရင်းနှီးမြှုပ်နှံမှုကိုအဟံအသာဖြစ်စေတဲ့နိုင်ငံတည်ငြိမ်မှုပြည့်ယွန်းနေတဲ့အပေါ်လူလူအကြသောသားထွက်နေပြီးအဲ့ဒီအခြေအနေကလက်ရှိကြုံတွေ့နေရတဲ့ဗန္ဒာရေးအကြံအသေးကိုပုံမဆိုးဝါးစေခဲ့ကြောင်းစစ်တမ်းမှာဖော်ပြခဲ့ပါတယ်။